အာနာသိမ့်လိုက်တဲ့နိုင်ငံနိုင်ငံမှာပြင်သစ်တံမှန်နဲ့တက်ဆွဲထားတဲ့ပြင်သစ်တသားတွေပြန်လည်ဆုတ်ခွာဖို့သမရကဆုံးဖြတ်လိုက်တယ်ဆိုပါတယ်ပြင်သစ်ဟာဇူလိုင်လကစစ်အာဏာသိမ်းမှုဖြစ်ခဲ့တဲ့နိုင်ငံနဲ့စီးရေးပူပေါင်းဆောင်မှုကိုအဆုံးသတ်ပြီးအခုနှစ်ကောမှာနိုင်ငံမှာရှိတဲ့သူရဲ့တပ်သား1500ကိုပြန်လည်ဆုတ်ခွာတော့မှာဖြစ်ကြောင်းပြင်သစ်သမ္မတမက်ခရွန်ကတနင်္ဂနွေနေ့မှာပြောလိုက်ပါတယ်ဒီလိုတက်ဆွဲတာဟာဆာဟဲဒေသမှာရှိတဲ့ပြင်သစ်တို့ရဲ့အကြမ်းဖက်နှိမ်နင်းရေးလုပ်ငန်းစဉ်တွေနဲ့ပြင်သစ်လွှမ်းမိုးမှုတို့မှာအထိနာစရာဖြစ်ရပါမယ်အာနာသိန်းသူတွေလက်အောက်မှာတစားကန်အဖြစ်မခံနိုင်ဘူးလို့မက်ခရွန်ကပြောပါတယ်နိုင်ဂျာမှာရှိတဲ့ပြင်သစ်တံမတ်ကိုပြန်ခေါ်ပြီးနိုင်ဂျာနဲ့စီးရေးပူပေါင်းဆောင်ရွက်မှုအဆုံးသတ်ဖို့ဆုံးဖြတ်လိုက်ပါပြီလို့ပြင်သစ်သမ္မတကပြောပါတယ်။နိုင်ဂျာခေါင်းဆောင်ကလည်းဒီအကြေညာချက်ကိုကြိုဆိုပြီးတိုင်းပြည်ချုပ်ချာအာဏာတည်မြဲဖို့ခြေလှမ်းအသစ်တစ်ခုဖြစ်ပါလေလို့ဆိုပါတယ်။နေချက်ဝါရီဒီနဲ့ကိုလိုနီလက်သစ်တွေရဲ့တက်တွေကိုဒီတိုင်းပြည်ကနေမကြိုဆိုတော့ပါဘူး။အပြန်အလှန်လေးစားမှုနဲ့ချုပ်ချာအာဏာတည်မြဲရေးကိုခြေခံတဲ့ခေတ်သစ်စီကိုကျွန်တော်တို့ရှောက်လှမ်းနေပါပြီလို့ကြေညာပါတယ်။တက်ဆုတ်တော်ကိုငင်းကျန်းစွာလှုပ်ဆောင်ကျင်တာကြောင့်နာမည်ရတဲ့တပတ်တွင်အာနာသိန်းသူတွေနဲ့တိုင်ပင်ဆွေးနွေးမယ်လို့မက်ခရွန်ကပြောပါလေ။ပြည်သက်ဟာနိုင်ဂျာနိုင်ငံဆာဟဲဒေသမှာဂျီဟတ်စန့်ကျင်တက်နေရာချတာချင်းဖြစ်တပ်သား1500ခန့်ထားရှိတာဖြစ်ပါလေ။ဇူလိုင်26ရက်နေ့မှာသမ္မတမိုဟာမက်ဘာဇန်ကိုအာနာဖြုတ်ချပြီးနောက်ပြည်သက်တန်မတ်ဆာရရင်အထက်ကိုနိုင်ဂျာစစ်ကောင်းဆောင်ကတိုင်ပြည်ကနေနှင်ထုတ်ပါလေ။48နှစ်အတွင်းထုတ်ခွာဖို့ဩဂုတ်လအတွင်းရာဇသံထုတ်ပေမဲ့ပြင်သစ်အစိုးရကနိုင်ဂျာစစ်ကောင်းဆောင်တွေကိုတရားဝင်အသိအမှတ်မပြုလို့တန်မတ်ကိုဆက်လက်ထားရှိခဲ့ပါတယ်။မိုဟာမက်ဘာဇန်ကိုစစ်ကောင်းဆောင်ကဖမ်းဆီးထိန်းသိမ်းထားကဒီမိုကရေစီနီးရရွေးကောက်တင်မြှောက်ထားတဲ့သူကိုပဲမက်ခရွန်ကတရားဝင်ခေါင်းဆောင်အဖြစ်သတ်မှတ်မယ်လို့ဆိုပါတယ်။ဆာဟဲဒေသမှာနိုင်ဂျာအာနာသိမ်းမှုအပြင်ဘာကင်နာဖာဆိုမာလီဂီနီတို့မှာလည်းမကြသေးမှုနှစ်တွေကအလားတူဖြစ်ရတဲ့ရှိခဲ့ပါတယ်။